ကဲ့သို့မွေးနေ့တက်ခဲ့ရပါတယ်သူတို့ကပြောတာပေါ့နော်ကိုကတော့ဗမာစာလည်းမတက်ဘူးအင်္ဂလိပ်စာလည်းမတက်ဘူးပေါ့နော်သူတို့ကတော့အဲ့ပြောကြတာ 22 မဟုတ်ဘူးလေခလေးအကြီးကောင်းနဲ့အငါးနှစ်ချင်းငါးနှစ်ငယ်သူတို့မောင်နှမကြီးကဟိုပါเจ้าမမှတ်မိလဲဆိုတော့သူကမေးတယ်ဘာเจ้าမမှတ်မိလာတဲ့အဲ့လိုမေးတော့ကိုကမမှတ်မိဘူးဆိုတာဒီခလေးဘယ်နှစ်နှစ်ကြီးဘယ်နှစ်နှစ်ငယ်ဆိုတာဒါပဲသိတယ်ကိုဟိုစားရပါကြီးကြတော့လဲကိုကမတက်ဘူးဆရာမအဲ့လိုမေးတာတော့အဲ့ဒီပေါ့အဲ့ခုနှစ်တက်ခဲ့ရေပေါ့သူတို့မေးတာခလေးရဲ့ခုနှစ်တက်ခဲ့ရ
ပြောထားတယ်အဲ့ဒါကိုကမှတ်ထားပြီးတော့သူတို့ဘယ်နှစ်ခုလုံးသမီးဆိုတာသူတို့ကပြောအဲ့ဒါကိုသူကဟိုကလေးအနှစ်နဲ့သူတို့ကပတ်သက်ပြီးတော့ကိုယ်အနှစ်နဲ့ပတ်သက်ပြီးသူတို့ကအဲ့လိုပြောတာ 20 22ဆိုပြီးတော့မေးတယ်အရှိဟိုဘက်ကတည့်ရခံရှိနေကြမေးတာဟုတ်လားမဟုတ်ဘူးမဟုတ်ဘူးလေမဟုတ်မှာမဟုတ်တော့မဟုတ်ဘူးပဲပြောတာပေါ့ကိုက တော်တော်ပို့တဲ့အချိန်ကခလေးထင်းပို့တဲ့အချိန်က23နှစ်နဲ့အပြိုးပေါ်ဝင်နေတယ်မင်းကစာမိန်မှာခလေးဟိုတဲ့အကုန်လုံးဘာအကုန်ဝယ်ပြရတဲ့ချမ်းပြရတဲ့သူတို့ပြောတယ်အဲ့ဒါပြောတယ်အဲ့23နှစ်တည်းကခလေးကိုသူတို့အဲ့အားရမပြုတ်ကျင်တာသူတို့ရှိမှာ9နှစ်ကြာတယ်အလုပ်လုပ်တာဘယ်လိုဖြစ်တဲ့ဆိုအမှန်တရားပေါ့နော်အမှန်တရားဖြစ်စေခြင်းလည်းပေါ့ပါပဲဖြစ်ဖြစ်ဟိုကိုကတော့ဒီဆရာကြီးရတ
သူတို့ကလည်း like ပေးမယ်ပေါ့ပြီးပြီးစီးအောင်လို့ဟွာဟိုတပတ်ကတော့တောက်ကြနေရမလာပြစ်တာဒီလိုမျိုးဟိုဆာမတော့ခလေးတွေအိမ်မှာကျမ်းမာကြီးမကောင်းခလေးတွေထားခဲ့ရတယ်လေအဲဆိုတော့အဲရေတွေကြီးမိုးတွေကြီးနေကိုလည်းဟိုပတ်စံကြီးငွေပါအစင်မပြေဘူးဟုတ်ပါစေဟိုသွားလာလာတယ်တော့တော်တော်အလှမ်းဝေးတယ်ဒီကိုရောက်ဆိုရင်9000လောက်ကုန်တယ်သာမီတာဖာ3ယောက်ဆိုလို့ရှင်အဲ့လောက်လောက်ကုန်အဲ့ဒါကြောင့်မို့လို့ကိုမငွေကြီးကြီးအတိုင်းနာအစင်မပြေတော့ဒီခလေးတွေလည်းကျမကြီးမကောင်းတာနဲ့ကိုလည်းလာပြီးရေတန်းကုန်းကုန်းတန်းသွားရတယ်ကျမတို့ရွာဒီမှာကတော့ဒီချိန်နဲ့ဆိုရင်တော့4ချိန်ဖြစ်သွား5ချိန်ဖြစ်သွားပြီပေါ့ဟိုမှာတော့သူတို့ကရုံချိန်မသွားဘူးမတက်ရဘူးဒီဘက်မှာပဲဆရာကြီးတွေကတော့သူတို့ကတော့ဟိုဘယ်လိုခေါ်မလဲခရိုင်တရားရုံနဲ့သူတို့ကဟိုပါပေါ့နော်စစ်မယ်လို့တော့ပါမွေးစစ်မယ်လို့တော့ပြောနေကြတယ်လေအဲအဲ့အကြောင်းမို့အဲ့ဘက်ကိုခေါ်တာကိုလည်းမသွားပြစ်ဘူးပေါ့အဲ့လိုအဲသူတို့တွေရနေပြီးတော့အဲ့ရဲတွေကပေါ့အဲ့ရွှေပောက်ကန်ရဲရနေပြီးတော့ကိုယ်ခဏခဏဖုံးဆက်တယ်ဟိုဘာကြောင့်မလာတာလဲဒီဟိုစဘာဖြစ်လို့မတက်တာလဲပေါ့နော်ဘာဖြစ်လို့မတက်ဘူးဆိုတာကို့မှာလည်းအခက်ခဲလေးတွေရှိရဲ့ဆရာကြီးရနေပြီးတော့ကိုကဆရာကြီးရညွှန်ကြားချက်အတိုင်းကို့မှာနေရတယ်လေဆရာကြီးကဒါဆိုမှလှုပ်ရဲတယ်ပေါ့နော်ကိုကအဲ့လိုမျိုးကိုကတော့ဘယ်လိုပြောချင်လဲဆိုတော့မအေးတယောက်အနေနဲ့ကတော့မအေးရကိုသားသမီးဟိုကိုတိုင်းမွေးထုတ်ထားတယ်ဆိုတော့ဘယ်နှစ်နှစ်ဆိုတော့ဟိုတော့ကိုဒီဟိုခုနှစ်မသိပြင်မယ်တော့ကိုခလေးကိုမွေးထားတာဘယ်နှလမှာဘလောက်ကွာလဲဆိုတော့ကိုကအဲ့လိုမှတ်ထားတယ်ဆရာမမှတ်ထားရွယ်မှာသူတို့ကတွေကိုမွေးတာပေါ့နော်ကိုကတော့ဒီလောက်လဲလဲဝဲဝဲလဲမပြောတတ်မဆိုတတ်ဘူးအဲ့လိုမျိုးဆိုတော့အမှန်တရားပဲဖြစ်စေချင်တယ်ပေါ့နော်ဟိုလိန်ညာလာတဲ့တစက်မှမပါဘူးအမှန်တိုင်းပဲပြောတယ်ဘာကြောင့်လဲဆိုတော့ဒီဟာကိုမှကျိန်စာကကိုမှန်မှန်ကန်ကန်ဖတ်ဆိုရတဲ့စကားတခုမှလေမမှန်မကန်လို့ရှိရင်ဘဝကကိုဘဝမှာတော့ဒုက္ခရောက်တော့နောက်အခုဘဝဆိုရင်နောက်ဘဝဆိုရင်တော့ပြောမနေတော့နဲ့